새 카테 보일러 시리 탑세니 시아 블루로 이냐 비 차치 세위 나이데 에디 나이저 띠뱌니베 아차데 타레 뿌이네자 아미에 쇠사 무 뿌시세마 마서리 플로레 퍼퓸 보일러 시마 마서리 ဖြူကြီးဟာဂီတာလောကတေကူငါရဲ့အရာရာတကူတော့အေဗန်နဲ့တကြော့ပြောင်းဝင်လာခဲ့ပြီးအခုလငါရဲ့နေမှာတော့ဒီအေဗန်အတွက်ပရိုမိုးရှင်းပွဲလုပ်ခဲ့ပါတယ်လင်းနီကျော်အချင်းယူပြင်ဆင်ခဲ့ရတဲ့ငါရဲ့အရာရာအေဗန်ဟာဖြူကြီးရဲ့တတိယမြောက်ကူတော့အေဗန်ဖြစ်ပြီးဒီအခွေထဲမှာတော့တချင်းဆက်တုံပုတ်ပါဝင်ပါတယ် ဒီအထက်ကချင်းတွေကတော့နမကြီးတေးစရာတွေဖြစ်တဲ့မောင်မောင်ဇော်လာ ဝီလာ နော်နော် အောင်လာ မုံမုံနဲ့ပြုကြည့်ကိုယ်တိုင်ရေးပွက်ထားပါတယ် ဒီ ပရိုမိုရှင် ရတာတမျိုးတက်လည်းဖြစ်မယ်ပြီးရရေရွှေရတာတွေညတေးယူပြီးလဲညတကောင်၃နိုင်၄နိုင်တော့မပြတ်အဲ့လိုရှိရပါတော့ဂေလီရိုးစီလီဟောင်းတော့ပြီးပါတော့ကလေးကတော့လာတယ်ဂေလီအခုမထွက်ခင်ကလေးကတော့တော်တော်ကြာနေတယ်နောက်ဆက်တော့နောက်ဆက်ချောင်းတွေဖြစ်တဲ့အဲ့လိုဝေဆောင်တော့ဒီ